ตัวเด็กที่มีในเรื่องยามาที่ดีมาที่ใช่เรื่องเล็กแต่บูชาสีดีบางอาจเป็นเล็กเท่าใจมาแคว้กว่าทุกอันเราเล็กนี้จะมาบ้างမြန်မာစစ်တော်ရဲ့ကွန်ရက် MPT ရဲ့အလုပ်ကိုင်ပြပွဲကို Mind Jobs ကစီစဉ်ပေးတာဖြစ်ပြီး MPT မှာလိုအပ်တဲ့ Rounder နဲ့ Rounder Leader နေရာတွေအတွက်ရန်ကုန်မှာသာလုပ်ကိုင်မှုလူအယောက်300နီးပါးကိုအလုပ်ခေါ်နေတာဖြစ်ပါတယ်ဒီအလုပ်ကိုင်ပြပွဲကိုအောက်ပဇွန်တောင်လမ်းမှာရှိတဲ့ MPT Training Center မှာပြုလုပ်နေတာပါဒါရန်ကုန်တိုင်းအတွက်တည်တံ့ပြုလုပ်တာဖြစ်ပြီးတခြားမြို့နယ်တွေမှာလည်းကျင်းပဖို့ရှိနေပါသေးတယ်ဒီရန်ကုန်ပြည်သွားရင်စကိုင်းကိုသွားမယ်စကိုင်းပြည်သွားရင်တခြားမြို့ဆယ်မြို့ပေါ့နော်တခြားနေရာတွေလည်းပါမယ်အဲ့မြို့နယ်တွေမှာရှိနေတဲ့ကလေးတွေအတွက်ကိုပေါ့နော်ဒီလိုရန်ကုန်ဆင်းလာစရာမလိုတော့ဘူး MPT နဲ့လုပ်ချင်တယ်ဆိုလို့ချင်းကိုတို့ကသွားပြီးတော့သူတို့ရှိတဲ့နေရာတွေသွားပြီးတော့အလုပ်ကင်ခွင့်ကမ်းတွေဖွင့်ပေးတာပြီးတော့သူတို့ကလည်းသူတို့နယ်မြေမှာပဲအလုပ်လုပ်ဖို့လိုတယ်ဒီကိုဆင်းလာစရာမလိုတော့ဘူးအဲ့ခါကျတော့သူတို့တက်ဖို့အဆင်ပြေတာပေါ့အခုလုပ်တဲ့ရာထူးနေရာနှစ်နေရာအတွက်တက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးသူအသက်18နှစ်ကနေအသက်40အတွင်းသတ်မှတ်ထားပါတယ်Rounder Leader နေရာတွေအတွက်တော့အင်္ဂလိပ်စာအခြေခံနဲ့ Microsoft Excel အခြေခံတက်မြောက်ရမယ်လို့ကြေညာထားပါတယ်။လိုအပ်တဲ့တခြားကျန်းကျင်မှုတွေအတွက်လည်းသင်တန်းပေးဖို့ရှိနေပါသေးတယ်။ဒီလိုနိုင်ငံခြားနဲ့ပေါင်းပေါင်းပြီးတော့ဟိုလုပ်နေတဲ့ company တွေဆိုလို့ရှိရင်အရေးချင်းတွေအများကြီးရှိမှဟို certificate တွေအများကြီးရှိမှတော့ဟိုဟိုနိုင်ငံခြားကနေပွဲတွေရလာမှအဲ့လိုမဟုတ်ပါဘူးအလုပ်လုပ်ချင်စိတ်ရှိဖို့ပဲလိုပါတယ်ဒါပေမဲ့ကိုယ်နဲ့သင့်တော်တဲ့နေရာလေးကနေပြီးတော့စပြီးတော့ဒီလိုမျိုးဖြည်းဖြည်းချင်းကိုယ့်ရဲ့ဒီ career path ကို grow လုပ်သွားလို့ရပါတယ်လို့အဲ့ဒါလေးပြောချင်တာပါဟိုအားမငယ်ပါနဲ့တချို့ဆိုအကြောင်းကြောင်းကြောင်း10တန်းအောင်ပြီးတော့ဟိုအကြောင်းဆက်မတက်ဖြစ်တာတို့အဲ့လိုမျိုးပေါ့နော်ဒါပေမဲ့ဒီမှာအလုပ်ကင်ခွင့်လမ်းတွေအများကြီးရှိပါတယ်နိုင်ငံခြားသွားမှလည်းမဟုတ်ပါဘူးဟိုကိုတော်ရင်ကိုလုပ်ချင်စိတ်ရှိလို့ရှိရင်အလုပ်ကတော့ပေးမှာပဲဖြစ်ဖြစ်ရှိပါတယ်အဲ့ဒါပါပဲ